KD နဲ့မှာတော့ဒီချက်က Jollyphonics app သုံးတဲ့ပုံလေးပြပြမှာဖြစ်ပါတယ်ဒီ app ကို Play Store ကနေပြီးတော့မှလွယ်လွယ်ကူကူ download ဆွဲလို့ရတယ်ပေါ့နော် Android ပဲဖြစ်ဖြစ် iOS ပဲဖြစ်ဖြစ် download လုပ်ပြီးတော့မှသုံးလို့ရပါတယ်ဒီချက်ဒီမှာ download လုပ်ပြီးသားဆိုတော့ခါရဖွင့်ပြလိုက်ပါမယ်သူ app ရဲ့ဒီဖွဲ့စည်းပုံကြည့်မယ်ဆိုအမှဘာလဲလေးခုရှိတယ်ပေါ့နော်ဒီချက်က home button အကြောင်းကိုအရင်ပြောပြမှာဖြစ်ပါတယ်အဲ့ဒီ home မှာဆိုရင်Jollyphonics မှာတင်ရတယ်letter sounds တွေကိုသူက group alike ခွဲပေးထားတယ်ပေါ့နော် group 1ကနေ7အထိပါမယ်နောက်တစ်ခုက alternative songs တွေပါတယ် tricky words တွေပါတယ်เนาะ Okay ပထမဆုံးက letter S ပါအဲ့ဒီမှာဆိုရင်သူကပထမဆုံး story လေးကိုအနည်းချုပ်ပေါ့နော်အနည်းချုပ်အနေနဲ့ပြထားရှိမယ်နောက်တစ်ခုက action ရှိတယ် flash cards ပါတယ်ပေါ့နော် flash cards ကလေးကိုအကြီးကြီးပြချင်နေဆိုရင်ဒီຢာလေးကိုနှိပ်လိုက်ပေါ့နော်ဒါဆို flash card အကြီးကြီးပြလို့ရတယ်နောက်တစ်ခုက letter formation ပါ letter formation ပါတယ် finger tracing လည်းအသုံးပြုလို့ရတယ်ပေါ့နော် tracing လုပ်လို့ရတယ်နောက်တစ်ခုကကလေးကိုဒီပုံလေးကိုကြည့်မယ်ကြည့်ပြီးတော့မှဘက်ထဲမှာဆိုရတဲ့အတမ်းမပါလဲဆိုတော့ cross out လုပ်တဲ့သဘောပေါ့နော်ဖြူဘက်ပုံမှာ cross out လုပ်ရတယ်လို့ပဲဒီမှာလဲရွေးပြီးတော့မှ drum ရွေးရတာပေါ့နော်နောက်တစ်ခုက writing လေးကျင့်တာပါတယ်အောက်မှာကတချင်ပါတယ်ပေါ့နော်တချင်တဲ့အကျယ်ဖြစ်နေမှာဆိုလို့တချင်မဖွင့်ပြတော့ပါဘူးတချင်ရတော့Okay ဒါကတော့ home button မှာပါတာပါ letter sounds တစ်ခုစီသူကဖွဲ့စည်းထားရရှိရပေါ့နော်group 1 being ကလေးတွေကစာလုံးလေးကိုတခြား blending လို့ရပြီဆိုတော့ group 1ရဲ့အဆုံးကိုတွားကြည့်မယ်ပေါ့နော်အဲ့မှာသူကဘာထပ်ပို့လဲဆိုရင် blending လုပ်လို့ရတဲ့အပိုင်းလေးကိုပြထားတယ်ဆိုပြတဲ့ဟာလည်းပါတယ်နော် in Okay လို့ blending လုပ်ပြထားရပါတယ်နောက်တစ်ခါအောက်မှာခါလေးလိုပဲတချင်လေးပါတယ်ပေါ့နော် Okay ဒီ home button ရဲ့ညာဖက်ထောင်ကိုကြည့်မယ်ဆိုရင် setting လေးတွေ့ရမယ်ပေါ့နော်ဒီချက်ဒီမှာ fonts မှာ precursive ကိုရေးထားရပေါ့ precursive ကခဏနေတော့လို့စာလုံးလေးမှာအတွန့်လေးပါပေါ့နော် printing ကတော့ပုံမှန်ဒီကျတော့မြင်နေကြ font လို့ပါပဲကိုကြိုက်တဲ့ font ကိုရွေးပြီးတော့မှအဆင်ပြေလို့ကြည့်လို့ရတယ်နောက်တစ်ခု accents လည်းတူတူပဲပေါ့နော် British နဲ့ American accents မှာ A တို့ U တို့အတန်းနည်းနည်းလေးကွာတယ်ပေါ့နော်အဲ့တော့အဆင်ပြေတဲ့ accents ကိုရွေးပြီးတော့မှသင်လို့ရပါတယ်နောက်တစ်ခုက games ပါgames မှာလည်းတူတူပဲတော့ game တွေအများကြီးရှိရပေါ့နော်group 1သင်ပြီးသွားပြီဆိုရင် group 1အတွက်လေ့ကျင့်မလားဒါမှမဟုတ်လို့ရှင် letter sounds တွေအကုန်လုံးကိုအရွေးပြီးလေ့ကျင့်မလားပေါ့နော်အကုန်ရတယ်tap the songs တို့နောက်တော့က segmenting လုပ်တာ reading လုပ်တာ letter formation အဆုံးလေးကျင့်လို့ရတယ်ပေါ့နော်ဒါတို့ချက်အသေးစိတ်မပြောပြတော့ပါဘူးနောက်တစ်ခုခါကျတော့ songs ပါ songs လည်းတူတူပဲ letter sounds တွေရဲ့တခြင်းတွေအကုန်လုံးဒီမှာတော့တစ်ခါရေးစုထားပေးတယ်နောက်ဆုံးတစ်ခုကတော့ assessment မှာ assessment အနေနဲ့လုပ်မယ်ဆိုဥပမာကိုယ့်ရဲ့ group ထဲမှာကျောင်းသား10ယောက်ရှိတယ်ဆိုရင်10ယောက်လုံးရဲ့နာမည်ဒီမှာ create pupil နေရာမှာတစ်ယောက်ချင်းစီရေးပေါ့နော်Kevin ဆိုပါစို့နော်ပြီးရင်ဒီရဲ့ကလေးက group 1သင်ပြီးတော့ assessment လုပ်မယ်ဆိုရင် assess လုပ်လို့ရတယ်2016ရဲ့ assessment file ကိုအသုံးပြုလဲရတယ်ဒါမှမဟုတ်2016ဟာသုံးလဲရတယ်ပေါ့နော်ဒီချက်17ဟာ exam အနေနဲ့ပြပါမယ် session A စမယ်ဆိုရင်ဒီ start assignments ကို start assessment ကိုရေးမယ်နော်Okay ကလေးကိုဖတ်ခိုင်းမယ်ပေါ့နော်ဖတ်ခိုင်းပြီးတော့မှန်နေဆိုရင်ကျွန်တော် correct ကိုနှိပ်မယ် to add to that ပေါ့နော်ဒါမှကလေးကလုံးဝ response မလာဘူးဆိုရင် no response ကိုနှိပ်ပေါ့နော် Okay တစ်ခုပြီးတစ်ခုဒီ channel က access လုပ်သွားလို့ရပါတယ်ပြီးပြီဆိုရင် important text ကိုနှိပ်လိုက်ပါအဲ့ဒီ app ဒီကတော့လွယ်လွယ်ကူကူပဲ phonics lesson တွေကိုလေ့လာလို့ရမှာဖြစ်ပါတယ် phonics resources တွေ free ရချင်နေဆိုရင်တော့နောက် video မှာတစ်ချက်ထပ်ပြီးတော့မှပြင်ပြပါမယ်